ရေကတာစောင့်မယ်ဆိုပြီးတော့မှကိုယ့်နေရာမှာဆောက်တယ်ကိုယ့်နေရာမှာလာလို့တယ်အကြောင်းအရွှေ့ရတဲ့အကူအညီတွေမရအောင်ဒုက္ခတွေရောက်တဲ့ရောကြီးငွေလည်းမရအောင်ယခုထက်တိုင်ဖြစ်နေတယ်ဆိုတဲ့အခါယခုထိဖြစ်နေတယ်ဆိုတော့မီးရလားအခုနရေကတာဆောက်လို့ထိခိုင်းနေတာခဲ့တဲ့ရွာသားတွေလူတွေကိုကြည့်မယ်ဆိုမီးရလားသူတို့မရပါဘူးမီးဆိုတော့သူတို့ဖွင့်မျိုးသွားလားမဖွင့်မျိုးပါဘူးဆိုတော့ဒီရေအားလေးစစ်ထုတ်ရေကတာကြီးဆောက်တဲ့နေရာမှာထိခိုက်ခံစားရတဲ့လူတွေကိုယ်တိုင်တကယ်ဖွင့်ပြမှုမဖြစ်တဲ့သူတို့အတွက်အဖွင့်ပြမှုမဖြစ်တဲ့သူတို့တကောင်ချိုးမဖြစ်တဲ့ဟာကိုမဖြစ်တဲ့အရာကိုကျွန်တော်တို့မဖြစ်စေချင်ပါဘူးပေါ့နော်စစ်အစိုးရလက်ထက်နဲ့ဦးတိန်စင်အစိုးရလက်ထက်တွေမှာမြမပြီးအရှိတောင်ပိုင်းနဲ့ကရင်ပြည်နယ်မှာတိစောက်ခဲ့တဲ့ရေကာတာစီမံကိန်းတွေကြောင့်ဒေသခံပြည်သူတွေဒုက္ခရောက်ခဲ့ရတဲ့အကြောင်းစီရင်ခန်းစာကိုကရင်လူ့အခွင့်အရေးအဖွဲ့ KHRG နဲ့ကရင်မြင့်ချောင်းများစောင့်ကြည့်ရေးကွန်ရက် KRW တို့ပူးပေါင်းပြီးဇွန်လ10ရက်မှာထုတ်ပြန်လိုက်ပါတယ်ဆောက်လုပ်ပြီးတဲ့ရေကာတာတွေနဲ့ဆောက်လုပ်စေရေကာတာတွေကိုဒေတာခန်တွေကဘာလို့လက်မခံတာလဲဒေတာခန်တွေအနေနဲ့ရောကြီးငွေနဲ့စားဖို့မြေတွေကိုပြန်လိုချင်တယ်လို့ဒေတာခန်တွေအတွက်အကျိုးမရှိတဲ့စီမံကိန်းတွေမလုပ်စေချင်ဘူးလို့နော်ဂျက်စမင်ကပြောပါတယ်ဒီအားလေးစစ်ထုတ်ရေကာတာကြီးတွေကြောင့်မလို့ကျွန်တော်တို့ဒီဒေတာမှရှိတဲ့ဒေတာခန်ပြည်သူလူမှုတွေကထိခိုက်မှုတွေအများကြီးရှိတယ်သူလူမှုရေးစီးပွားရေးတွေဆိုရှယ်ဒီသဘာဝပတ်ဝန်းကျင်เนาะအားလုံးဒီထိခိုက်မှုတွေဆိုကျတက်ရောက်မှုတွေရှိခဲ့တယ်ပြန်ပြီးတော့မှဆုံရှုံနေနာခဲ့တဲ့ဒီရွာတွေပေါ့เนาะအဲ့ဒီရဲ့ဒီရွာအင်္ဂါရင်းနဲ့ပြန်ပြီးတော့မှသူတို့ဖြစ်စေချင်တယ်ပြီးတော့မှသူတို့တရားဆွဆူထားတဲ့ကိစ္စတွေလည်းရှိတယ်ဘာလို့ဆိုသူတို့ရဲ့ဟိုလောက်ကင်စားတော့ခဲ့တဲ့မြေနေရာတွေမှာပြန်ပြီးတော့မှလောက်ကင်စားတဲ့အခါမှာတစ်ဖက်ကလောက်ကင်ငွေနေရှိထားတဲ့ကုမ္ပဏီတွေကနေတရားဆွဲတာတွေရှိရဆိုတော့ဒါတွေကိုအစိုးရကနေဒီတာဝန်ရှိတဲ့လူတွေကနေပြီးတော့မှကင်ကြယ်ဖြည့်ရှင်းပြီးတော့မှအလေးထားပြီးတော့မှကင်ကြယ်ဖြည့်ရှင်းမှုပြန်လည်ပြီးတော့မှအကူစားမှုတွေလှုပ်ဆောင်ပေးဖို့ရန်အတွက်ကျွန်တော်တို့ပြောချင်ပါတယ်ပေါ့2008ခုနှစ်နဲ့2010ခုနှစ်တွေမှာဆောက်လုပ်ပြီးစီးခဲ့တဲ့ပဋိတောက်ရခန်နဲ့ရွှေကျင်ကြောင်နဂါရေကာတာတွေကြောင့်ဒေတာခန်တွေဟာမြေနေရာတွေရွှေ့ပြောင်းခဲ့ရတယ်လို့ရောကြီးငွေလည်းမရခဲ့ကြဘူးလို့ပြောပါတယ်။ဒါအပြင်တဘာဝပတ်ဝန်းကျင်ထိခိုက်မှုတွေရှိခဲ့တဲ့အကြောင်းနဲ့တပ်မတော်နဲ့လက်နက်ကိုင်အဖွဲ့တွေကြားတိုက်ပွဲတွေကြောင့်ဒေတာခန်တွေနလတ်မထူနိုင်တဲ့အကြောင်းလဲဒီပွဲမှာရင်ဖွင့်ခဲ့ပါတယ်။ဖွံ့ဖြိုးရေးလုပ်ငန်းတွေကဘဒုအတွက်လဲလို့မေးခွန်းထုတ်လိုက်တဲ့သောတာဘိုးကတော့ဒီစီရင်ခန်းစာတွေကအချက်လက်တွေကိုအစိုးရအနေနဲ့လိုက်နာတင့်တယ်လို့လည်းပြောခဲ့ပါတယ်။တကယ်တကယ် international standard တွေအရလုံးဝဆိုအခုလိုမျိုးလူခွင့်ချိုးဖောက်မှုတွေဘာတွေသေဆုံးပြမရှိဘူးဆိုတော့ဒါကြီးကတာစောက်နိုင်တယ်လို့ကျွန်တော်တို့ပြောမယ်။တကယ်တကယ်တဲ့ standard အရဆိုလို့ရှိရင်ကျွန်တော်တို့စောက်ဖို့ဆိုတာလုံးဝမဖြစ်နိုင်တော့ဘူး။standard ကိုလိုက်နာမယ်ဆိုလို့ရှိရင်တော့လုံးဝကိုကြီးကတာစောက်ဖို့ဆိုတာဘာကြောင့်လဲဆိုတော့ဒီယာတွေဥပမာဆိုကြပါဆိုကျွန်တော်ကြီးကတာတခုစောက်မယ်ဆိုရင်လူတွေဘယ်လောက်ရှေ့ပြောင်းရမလဲ။လူတွေဘယ်လောက်ထိခိုက်မလဲပြီးတော့ gear စနစ်ဘယ်လောက်ထိခိုက်ရမလဲဒါ international standard ကို light နာရမယ် light နာမယ်ဆိုရင်ဒီနေရာတွေကတင်ရစာတအရကော gear စနစ်ကဒီဥပဒေထိခိုက်မှုများရဖြစ်တဲ့စီမံကိန်းတွေကလုံးဝကိုမစောင့်နိုင်တော့ဘူးဒါကြောင့်ကျွန်တော်ဒီအချက်လက်တွေကိုဟို light နာပါဆိုကျွန်တော်တောင်းဆိုခြင်းဖြစ်တယ်